င်္ဂပါခင်ဗျာမင်္ဂလာပါရှင် VOA TV Magazine စီစဉ်ကကြိုဆိုပါရစေ VOA TV Magazine ကိုနေ့စဉ်မြန်မာစံတော်ချိန်မနက်9:00နာရီကနေ 9:00 နာရီခွဲထိတစ်ချိန်ညနေ 9:00 နာရီကနေ 9:00 နာရီခွဲထိတစ်ချိန်တရက်ကို2ချိန်ထုတ်လွှင့်နေပါတယ်တနင်္ဂနွေနေ့မနက်တိုင်းအပတ်စဉ်အစီအစဉ်သစ်တွေကိုတင်ဆက်သွားမှာပါကိုကျော်လေးအခုဒီဇန်နဝါရီလတတိယပတ်အစီအစဉ်မှာဗာဒရင်းနေများထူပါလဲရှင်ဟုတ်ကဲ့ပါခင်ဗျာအခုလကုံကြရင်မြန်မာပြည်မှာလွတ်တော်3ရက်အတွက်စီဝေးတွေစတင်မှာတော့မယ်မြန်မာနိုင်ငံဟာကမ္ဘာနိုင်ငံတွေထဲမှာစီးပွားရေးလွတ်လပ်ခွင့်အနှိမ့်ကျဆုံးတိုင်းပြည်တစ်ခုဖြစ်နေပါတယ်အခုတော့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကြည့်ကြရအောင်ပါရှင်ပြည်သူလွတ်တော်အမျိုးသားလွတ်တော်နဲ့တိုင်းဒေသကြီးဒါမှမဟုတ်ပြည်နယ်လွတ်တော်စည်းဝေးတွေကိုအခုလကုန်ဇန်နဝါရီလ31ရက်နေ့နေပြည်တော်မှာစပြီးတော့ကျင်းပတော့မယ်လို့မြမဆေဆွားကကြေညာထားပါတယ်ရွေးကောက်ပွဲကျင်းပပြီးတော့ရက်ပေါင်း90ပြည့်ကနေမှလွတ်တော်3ရက်လုံးတစ်ပြိုင်တည်းထဲခေါ်ယူမှာဖြစ်တယ်လို့နှစ်ပေါင်း20ကျော်တွင်ပထမဦးဆုံးအကြိမ်ဖြစ်မြမနိုင်ငံမှာလွတ်တော်စတင်ကျင်းပမှာလည်းဖြစ်ပါတယ်လွတ်တော်3ရက်စလုံးနဲ့ဆိုင်တဲ့ဥပဒေနဲ့ဤဥပဒေဆိုင်ရာစာအုပ်18မျိုးကိုလည်းဇန်နဝါရီလ10ရက်နေ့ကထုတ်ဝေဖြန့်ချိခဲ့ပါတယ်ဒါပေမဲ့လည်းဖတ်ရှုလေ့လာခြင်းသူတွေလိုသလောက်ဝယ်လို့မရတဲ့အခြေအနေတွေနဲ့ကြုံတွေ့နေရပြီးတော့ဒီစာအုပ်တွေကိုလမ်းဘေးရောင်းဆိုင်တွေမှာတော့အစိုးရရောင်းစေးထက်သုံးစားမကပို့ပြီးတော့ပေးပြီးဝယ်နေရတယ်လို့ပြည်တွင်းနိုင်ငံရေးအသိုင်းအဝိုင်းကပြောကြပါတယ် NLD အမျိုးသားဒီမိုကရေစီဖွဲ့ချုပ်တရားဝင်ပါတီအဖြစ်ဆက်ပြီးရပ်တည်နိုင်ရေးနောက်ဆုံးအထူးအယူခံလွှာကိုနေပြည်တော်တရားရုံးချုပ်ကဇန်နဝါရီလ23ရက်နေ့မှာလက်ခံခဲ့ပါတယ်အဲ့ဒီအထူးအယူခံလွှာကိုကြားနာမယ့်ရက်ကိုတော့အတိအကျမသိရသေးဘူးလို့ NLD ပါတီရဲ့ရှေ့နေဦးညောင်ဝင်းကပြောပါတယ်အထူးအယူခံလွှာကိုရှေ့နေဦးညောင်ဝင်းနဲ့အတူရှေ့နေဦးကြည်ဝင်းနဲ့ဦးကျော်ဟိုတို့ကဇန်နဝါရီလ23ရက်နေ့မှာနေပြည်တော်ကိုသွားပြီးတင်သွင်းခဲ့တာပါရွေးကောက်ပွဲဝင်ဖို့ဆုံးဖြတ်ခဲ့လို့ပါတီမှတ်ပုံပြန်မတင်နိုင်တဲ့ NLD ကိုရွေးကောက်ပွဲကော်မရှင်ကဖျက်သိမ်းတယ်လို့ကြေညာခဲ့တာဟာတရားမဝင်ဘူးဆိုပြီး NLD ဘက်ကခြေပလျှောက်ထားခဲ့တာပါဒေါ်အောင်ဆန်းစုကြည်ကိုရိုင်းလက်မှတ်ရေးထိုးတင်သွင်းခဲ့တဲ့ပါတီဆက်လက်ရပ်တည်ရေးပထမအကြိမ်အယူခံကိုတော့နေပြည်တော်တရားရုံးချုပ်ကပြီးခဲ့တဲ့နှစ်နိုဝင်ဘာလ22ရက်နေ့ကပယ်ချခဲ့ပါတယ်အဲဒါကြောင့်အခုအချိန်တက်ပြီးတော့အထူးအယူခံလွှာတင်သွင်းသွားပါရှင်စကိုင်းတိုင်းကလေးမြို့နယ်အတွင်းကကလေးမြို့တက္ကသိုလ်ဆက်မှုတက္ကသိုလ်ကလေးနဲ့ကွန်ပျူတာတက္ကသိုလ်တွေကကျောင်းသူကျောင်းသားတထောင်ကျော်ဟာကျောင်းကကတိုးမြင့်ကောက်ခံတာကိုလက်မခံနိုင်လို့ဇန်နဝါရီလ12ရက်နေ့ကစီတန်းလမ်းလျှောက်ပြီးတော့ဆန္ဒပြခဲ့ကြပါတယ်။မနေ့9နာရီကျော်ကနေနေ့လယ်2နာရီကျော်အထိဆန္ဒတွေပြခဲ့ကြပြီးတော့ကျောင်းသားတွေရဲ့တောင်းဆိုချက်တွေကိုနောက်ဆုံးမှအာဏာပိုင်တွေကလိုက်ရော့ခဲ့ရပါတယ်။အခုလိုဆန္ဒပြတဲ့အထိဖြစ်လာခဲ့ရတာကတော့အာဏာပိုင်တွေကနေတက္ကသိုလ်ပမောက္ခချုပ်တွေကိုခေါ်ယူပြီးတော့ကျောင်းကကတွေကိုတိုးမြင့်ကောက်ခံတော့မယ့်အကြောင်းအသိပေးပြောဆိုခဲ့တော့ကကျောင်းသားတွေရဲ့အခက်အခဲတွေကိုပမောက္ခတွေကတင်ပြခဲ့ကြပြီမယ်လေအာနာပိုင်နေဘက်ကလစ်ယူရှုခဲ့လို့ဇန်နဝါရီလ12ရက်နေ့မှာအခုလိုဆန္ဒပြမှုတွေဖြစ်ပွားခဲ့တာပါ။ចောင်းကားကတွေအရင်တိုင်းပြန်သတ်မှတ်ပေးဖို့ចောင်းသားဥယျာဉ်နဲ့အညီចောင်းကားလုံလုံလောက်လောက်စီစဉ်ပေးဖို့ចောင်းကားတွေကိုအချိန်မှန်ပြန်ပေးဆွဲဖို့စတဲ့အချက်တွေကိုဆန္ဒပြចောင်းသားတွေကတောင်းဆိုခဲ့ကြတာပါ The Wall Street Journal နဲ့ Washington အခြေစိုက် Heritage Foundation တို့ပူးတွဲထုတ်ပြန်တဲ့2012ခုနှစ်စီးပွားရေးလွတ်လပ်ခွင့်အညွန့်ကိန်းအဆင့်သတ်မှတ်ချက်မှာမြန်မာနိုင်ငံဟာကမ္ဘာတစ်ဝှမ်းနိုင်ငံပေါင်း196နိုင်ငံအနက်အဆင့်194နေရာနောက်ဆုံးအဆင့်မှာသတ်မှတ်ခံနေရပါတယ်။အာရှပစိဖိတ်ဒေသအတွင်းစီးပွားရေးလွတ်လပ်ခွင့်မရှိတဲ့နေရာမှာမြန်မာနိုင်ငံဟာနောက်ဆုံးကဒုတိယနေရာမှာသတ်မှတ်ခံနေရတာပါ။ပုဂ္ဂလိကပိုင်ကဏ္ဍတွေကိုအထူးအလေးမထားဘဲအစိုးရရဲ့ထိန်းချုပ်မှုကြီးမားပြီးဗဏ္ဍာရေးစီမံခန့်ခွဲမှုညံ့ဖျင်းတာတွေဟာစီးပွားရေးလွတ်လပ်ခွင့်နှိမ်ကြရတဲ့အခြေခံအကြောင်းတရားတွေဖြစ်တယ်လို့အစင်ခန်းစာကဖော်ပြပါတယ်။ဒီတော့တွင်မြန်မာနိုင်ငံကဆက်မှုလုပ်ငန်းတွေရဲ့90ရာခိုင်နှုန်းကိုဒီနှစ်ထဲမှာပုဂ္ဂလိကပိုင်အဖြစ်လုပ်ခွင့်ပေးမယ့်အကြောင်းဆက်မှုနှစ်ဒုတိယဝန်ကြီးဦးခင်မောင်ကျော်ကမြန်မာနိုင်ငံအင်ဂျင်နီယာအသင်းနှစ်ပတ်လည်ညီလာခံမှာပြောဆိုခဲ့တဲ့အကြောင်း Weekly 11 Channel ကဖော်ပြပါတယ်။စေအစိုးရကနေအရက်ဝက်အစိုးရအသွင်ပြောင်းခင်နှိစက်တဲ့စီးပွားရေးလုပ်ငန်းရှင်တွေကိုနိုင်ငံတော်ပိုင်လုပ်ငန်းတွေခွဲဝေပေးနေတယ်ဆိုပြီးဝေဖန်မှုတွေရှိနေတဲ့အချိန်မှာအခုလိုပြောဆိုချက်ထွက်ပေါ်လာတာပါပြီးခဲ့တဲ့နှစ်အထိနိုင်ငံပိုင်73စီဆိုင်တွေစိတ်ကန်းလုပ်ငန်းတွေကိုပုဂ္ဂလိကပိုင်အဖြစ်ပြောင်းလဲခဲ့ပြီးမြမလေချောင်းလိုင်းနဲ့ရန်ကုန်လေစိတ်ဝန်ဆောင်မှုလုပ်ငန်းတွေကိုစစ်အစိုးရခေါင်းဆောင်တွေနဲ့နှိစက်သူတွေကိုလွှဲပြောင်းလုပ်ကိုင်ခဲ့ပါတယ်ရှင်အမေရိကန်ပြည်ထောင်စုအရီဇိုနာပြည်နယ်တူဆန်မြို့မှာဇန်နဝါရီလ10ရက်နေ့ကသနတ်သမားတဦးရဲ့လက်ချက်နဲ့တေဆုံးခဲ့ရတဲ့သူတွေအတွက်အောက်မေ့ပွဲအခမ်းအနားကိုဇန်နဝါရီလ12ရက်နေ့ကကျင်းပပြီးတော့အဲ့ဒီမှာသမ္မတအိုဘားမားနဲ့သမ္မတဂရောတို့တက်ရောက်ခဲ့ကြပါတယ်။အသက်ဆုံးရှုံးခဲ့ရသူတွေအသက်ကယ်တင်ခဲ့ရတဲ့သူတွေစီကနေသင်ငန်းစာရည်နဲ့အတူအရင်ကထက်
ပို့ပြီးတော့ကောင်းလာမယ်ဆိုတဲ့ယုံကြည်မှုတွေရှိနေပါတယ်လို့သမ္မတဥပမာကအခမ်းအနားမှာပြောဆိုပါတယ်။အနည်းငယ်တွေအားလုံးကိုမဖြေရှင်းနိုင်အောင်မှပူးပေါင်းရင်ဆိုင်မှုအားလုံးမှာတာဝန်ရှိတယ်လို့လည်းသမ္မတဥပမာကပြောပါတယ်။ရီဇိုနာတက္ကသိုလ်မှာကျင်းပတဲ့အောက်မေ့ပွဲအခမ်းအနားကိုထောင်နဲ့ချီတဲ့ပြည်သက်တွေတက်ရောက်ခဲ့ကြပါတယ်။အောက်လွှတ်တော်အမတ် Gabriel Giffords ကုန်စုံဆိုင်တစ်ခုရဲ့အရှိမဲဆန္ဒရှင်ပြည်သူတွေနဲ့တွေ့ဆုံနေတော့တနတ်သမားကနေပြီးတော့ပြစ်ခတ်လုပ်ကြံခဲ့တာပါ။လွှတ်တော်မှဂဲဘရီယယ်ဂက်ဖို့စ်ကတော့ဥကောင်းမှာအပြင်းထန်ထန်ရခဲ့ပြီးဆေးကုသမှုခံယူနေရပါတယ်။သေဆုံးခဲ့တဲ့သူ6ဦးထဲမှာအသက် 9နှစ်အရွယ်မင်္ဂလိတူလည်းပါဝင်ပါတယ်။ညကိုရီးယားဘက်ကတိုက်ခိုက်မှုအသစ်တွေလှုပ်လာခဲ့မယ်ဆိုရင်တောင်ကိုရီးယားအနေနဲ့လက်တုံ့ပြန်မှုအခွင့်အရေးရှိတယ်လို့အမေရိကန်ကာကွယ်ရေးဝန်ကြီးရောဘတ်ဂိတ်စ်ကပြောလိုက်ပါတယ်။ဒါပေမဲ့လည်းတဟာလူအပ်လာမယ့်အရာမဟုတ်ပါဘူးလို့ဆိုပါတယ်။ဝန်ကြီးဂိတ်စ်ကသူ့ရဲ့အရှိတုံးနိုင်ငံခီးစဉ်အတွင်းတရုတ်၊ဂျပန်နဲ့တောင်ကိုရီးယားန
ပြီးခဲ့တဲ့နှစ်တုန်းကမြောက်ကိုရီးယားရဲ့ရန်စမှုအပြီးတောင်ကိုရီးယားကာကွယ်ရေးဝန်ကြီးနဲ့ဂျပန်ကာကွယ်ရေးဝန်ကြီးတို့ပြောဆိုမှုတွေရှိခဲ့ပါတယ်ဂျပန်ရဲ့ထောက်ခံအားပေးမှုအသေးစားရှိမဲ့အကြောင်းကိုလည်းပြောဆိုခဲ့တယ်လို့ဆိုပါတယ်တောင်နဲ့မြောက်ကိုရီးယားနှစ်နိုင်ငံအကြမ်းတင်းမာမှုတွေမြင့်လာခဲ့ပြီးတဲ့နောက်ဂျပန်အနေနဲ့ပိုကြီးမာတဲ့အခမ်းအနားကပါဝင်လှုပ်ရှ
ဟေတီနိုင်ငံမှာငလင်းတန်းခံခဲ့ရတာတနှစ်ပြည့်တဲ့အထိမ်းအမှတ်ဝန်ထမ်းချင်းခန္ဓာကိုဇန်နဝါရီလဆင်းနေနေ့ကကျင်းပခဲ့ပါတယ်ခန္ဓာကိုတယောက်ကြားတဲ့သူများစုကဝန်ထမ်းချင်းထိမ်းမှတ်နဲ့ဖြူရောင်ဝတ်စုံတွေကိုဝတ်ဆင်ခဲ့ကြပါတယ်ပြီးခဲ့တဲ့2014ဇန်နဝါရီလဆင်းနေနေ့တုန်းကပြင်အားခုနှစ်ဆင်ရှိတဲ့ငလင်းလောက်ခတ်မှုကြောင့်ဟေတီနိုင်ငံမှာကြီးမားတဲ့ထိခိုက်
မြန်မာနိုင်ငံမှာနှစ်ပေါင်း22နှစ်အတွင်းပထမဆုံးချိန်ဖြစ်စစ်ဆိုးရလက်ထက်ကျင်းပမယ်လွှတ်တော်ကိုလာမယ့်ဇန်နဝါရီလ3ရက်နေ့မနေ့ရှင်းနိုင်95နှစ်မှာစတင်မယ်လို့ဇန်နဝါရီလ17ရက်နေ့ကအစိုးရပိုင်သတင်းမီဒီယာတွေကနေထုတ်ပြန်ကြေညာခဲ့ပါတယ်ရွေးကောက်ပွဲအနိုင်ရပါတီတွေကအမှတ်တွေလဲလွှတ်တော်တက်ဖို့နဲ့လွှတ်တော်တွင်ဆွေးနွေးတောင်းဆိုမှုတွေလုပ်နိုင်မှုကြိုတင်ပြင်ဆင
ဆစ်ဆူးရကျင်းပပေးခဲ့တဲ့2011ခုနှစ်ရပိုင်းလိုမှာအခုလိုလွှတ်တော်3ဆလုံးကိုတပြိုင်နက်တည်းခေါ်ယူခဲ့ခြင်းဖြစ်ပါတယ်ရွေးကောက်ပွဲမှာအနေရခဲ့တဲ့ပါတီဆောင်ကအမှတ်တွေကလည်းလွှတ်တော်ကိုတယောက်ဖို့ပြင်ဆင်နေကြပါတယ်ဒါပေမဲ့ဒီလွှတ်တော်ခေါ်ယူမှုနဲ့ပတ်သက်ပြီးတော့ကြိုတင်အကြောင်းကြားမှုတစုံတရာမှမရှိခဲ့ဘူးလို့ဆိုပါတယ်လွှတ်တော်ရဲ့ခင်ကျင်းကဘယ်လိုလာ
ဒါပေမဲ့သူတို့ဘက်ကတော့တောင်းဆိုရမယ်အချက်တကူကြိုတင်ပြင်ဆင်ထားပြီးဖြစ်တယ်လို့ဆိုနေပါတယ်တည်ကြီးမှတောင်းတာမဟုတ်ဘူးပြီးလဲပြီးနိုင်တယ်တကယ်လူလဲလူအပ်နေတယ်လက်တွေ့အကောင့်ထဲပေါ်လို့လဲဖြစ်နိုင်တဲ့ဟာတွေဖြစ်နိုင်တဲ့ဟာကိုပဲတောင်းမှာနော်အဲ့တော့မပြီးနိုင်ရတိတ်ကြောင်းမရှိဘူးဘာလို့ဆိုအဲ့ဒါကဟိုစခိုင်းမှာတကယ်လဲလူအပ်နေတယ်နော်အကောင့်ထဲပေါ်လဲပေါ်
ဘောရာမလို့ရှိမှာတော့မသိဘူးပေါ့ဒါပေမဲ့သဘောထားကြီးတယ်ရိုးသားပူလင်းနေဆိုတော့တောင်းတာတွေကိုပေးမှာပဲမပေးနိုင်ကြကြောင့်ဘာမှမရှိဘူးအဲခုနကလိုဟာမျိုးပေါ့သူဖြည့်စင်ပြီးရရှိရပြုတ်ဥပဒေရိုင်းလို့နော်နောက်တစ်ခုကအဲ့ဒီခိုင်ပြီးမှာဒေတာအတွင်းမှာရှိတဲ့အဲ့ဒီအခြေခံစောင့်အောင်ပြဿနာတွေလေးရမီပြပြရေးပြဿနာတွေဒါအမတန်လွယ်လွယ်ကူကူနဲ့လိုက်လျော့ပေးနိုင်တဲ့ကိစ္စတွေ ကိုယ်စလေစငေါခန္ဓာတက်ခွင့်ရတဲ့ဒီ NDF ပါတီကလည်းလွတ်တော်နဲ့ပတ်သက်ပြီးတော့သူ့ရဲ့ပါတီအတွင်းမှာဆွေးနွေးနေကြပြီလို့ဆိုပါတယ်။ဒီနေ့ချမ်းသာခွင့်မိထုတ်ပြန်မှုပေါ့။ဒါဥဆုံးတင်မဲ့လို့ရှင်းပါတယ်။ဒုတိယတော့စီးပွားရေးပေါ့။အဲစီးပွားရေးလေဝေးကြီးအုံကိုကာဝေးဥပဒေတင်ပြီးတော့ဟာစီးပွားရေးနယ်ပယ်ထဲမှာအားလုံးပါဝင်နေတဲ့စီးပွားရေးမြေကြီးခွင့်ဖြစ်အောင်အားလုံး
ลุตโตအတွင်းမှာ၎င်းတို့ပါတီအနေနဲ့ရည်တည်သွားမယ့်အနေထားကိုအခုလိုပြောပါတယ်။ဒီဆုံးဖြတ်ချက်ကနိုင်ငံအတွက်ပြည်သူအတွက်အကျိုးမပြုဘူးဆိုရင်ဘာလို့ပါ။တောက်ကန့်ကွက်လာတာ။ယူကောက်ပွဲမှာ86ရာခိုင်နှုန်းကအနေရခဲ့ပြီးတော့လက်ရှိအာဏာရှိအစိုးရဖွဲ့ဝင်ကြီးတွေပါတယ်။ ပြည်မှုကျူးလွန်ခေါင်းဆောင်တွေကိုဖမ်းဆီးနိုင်မှုလူမှုရေးအကူအညီရရနိုင်မယ့်နည်းလမ်းကိုမျှော်လင့်ပြီးအမေရိကန်မျိုးရေးစေဝါတိုက်ဖြတ်ရေးအဖွဲ့နဲ့ထိုင်းအာဏာပိုင်တွေပူးပေါင်းပြီးလှုပ်ဆောင်နေကြပါတယ် VOA သတင်းတောက်ဒန်နီယယ်ရှရက်ထိုင်းနိုင်ငံဘန်ကောက်မြို့ကသတင်းပေးပို့ထားတာကိုနော်ရှုကတင်ပြပေးပါပါရှင်တရားမဝင်တဲ့အရာတွေနဲ့ပြည်နေတဲ့ထိုင်းနိုင်ငံကညစီတန်းတစ်ခုရဲ့မြင်ကွင်းကိုတွေ့မြင်နေရတာပါ ဒီနေရာတွေဟာဒေသတွေမှာအထူးအလို့ရှိကြောင်းဝရမ်းထုတ်ထားတဲ့ဘိန်းပြင်းတွေလူသက်မှုကျူးလွန်သူတွေရှိနေတတ်တဲ့နေရာတွေဖြစ်နိုင်တယ်လို့ DEA American မူရစေဝါတိုက်ဖြတ်ရေးအဖွဲ့ကြီးနဲ့ထိုင်းအာဏာပိုင်တွေကပြောကြပါတယ်ဒီအတွက်သူတို့ကိုဖမ်းဆီးဖြိုခွင်းနိုင်ဖို့ချဉ်းကပ်မှုအသစ်တွေလှုပ်ဆောင်ခဲ့ကြပါတယ်ဒီလှုပ်ဆောင်မှုကြောင့်ဝရမ်းထုတ်ထားသူတွေရဲ့မျက်နာတွေအရက်ကောင်တာမှာတွေ့နေရတဲ့အပေါ် Sam Edwards တို့လိုအရက်ဆိုင်ပိုင်ရှင်တွေကလည်းအားပေးကြပါတယ် အဲ့ဒီလိုလူမျိုးတွေကိုဖမ်းဆီးနိုင်ဖို့အတွက်ကျမတို့ကူညီချင်ပါတယ်။သူတို့ကမူရစေဝါတွေဘာတွေလောက်တာကိုလည်းမကြိုက်ပါဘူး။ဒါတွေကလူတွေအတွက်အရန်ဆိုးပါတယ်။ DEA ကအလို့ရှိကြောင်ဝရမ်းထုတ်ထားတဲ့စီးရင်ထဲမှာထိတ်ဆုံးကရှိနေသူကတော့မြန်မာနိုင်ငံအရှေ့မြောက်ဘက်ချမ်းမှာအခြေစိုက်ပြီးမူရစေထုတ်လုပ်နေတဲ့ ဝေရှောက်ခန်ဖြစ်ပါတယ်။ဒီဖွဲ့ကစိတ်ကိုပြောင်းလဲစေတဲ့မူရစေတွေကိုကီလိုဂရမ်ထောင်နဲ့ချီပြီးတော့ထုတ်လုပ်နိုင်ပါတယ်။မစ္စတာဝေရှောက်ခန်ဟာနောက်ွယ်မှာရာဇဝမှုကျူးလွန်နေတဲ့အဖွဲ့ရဲ့အကြီးအကဲတဦးပါပဲ။ပြီးခဲ့တဲ့ဩဂုတ်လကလေးကဒီချင်းကပ်မှုနီးသက်ကိုစခဲ့ပြီးအခုချိန်ထိဝေရမ်းထုတ်ထားသူတွေတဦးကိုမှဖမ်းဆီးလို့မရသေးပေမဲ့ထိရောက်မှုရှိတဲ့အချက်လက
Ludure, Belau Ti, Tishila Jare, Ajebare, the Din Teledrigo, Belau Yashila Jare, Surane, Petabio, Dinda Barelule, Mr. Pasquarello Gabio Biagevarishin. Manangama, Sibuaye, Nangaye, Bada ye, Pine Murijao, Inijin, Nanganinet, Chapum, you two tenet, Nanganisigo, Tea Wenyo, Tea Muenyo, Nimuzo net, 20 jar at Tema, Malaysia Nangan let Coop Bawema. Manangan that thing at Chinid, Malaysia, Mamanang and Dari, Tadamiri, Dwe, Satin, Johnny the Jungle, Majaganunga, Punle Cabare, a piece of Muro, Guyan Nangat, Dimpia Pimaba. Malaysia Nangama Yoshi Nijare. မြန်မာနိုင်ငံသားကလေးငယ်တွေတို့ဆာတင်ကြောင်းလေးတစ်ခုကိုမြန်မာနိုင်ငံရဲ့63မြောက်လွတ်လပ်ရေးနေ့ဖြစ်တဲ့ဇန်နဝါရီလ၄ရက်နေ့ကကွာလာလမ်ပူမြို့မှာမြန်မာဒုက္ခသည်များအဖွဲ့အစည်း DEA Thai ကိုလည်းတည်ဆောက်ခဲ့ကြပါတယ်။မြန်မာဒုက္ခသည်များအဖွဲ့အစည်း
စာသင်ခြင်းအတွင်းအင်္ဂလိပ်စာသင်ချာတိပ္ပံအခြေခံမြန်မာစာနဲ့ကွန်ပျူတာဘာသာရပ်တွေကိုတနင်္လာနေ့ကနေတောက်ကြနေ့အထိဖွင့်လှစ်သင်ကြားပေးမှာဖြစ်ပါတယ် VOA ဥဆောင်လှူရှားသူတူဖြစ်တဲ့မမမှုခိုင်ကတော့ဒီ VRO ကျောင်းမှာလာတက်ကြတဲ့ကလေးတွေဟာတက်တရနိုင်ငံရောက်တဲ့အခါ၈တန်း၉တန်းလောက်ကစပြီးတက်နိုင်ကြပြီပေါ့ မလေးရှားဥတွေရာတရားမဝင်နေထိုင်သူတွေလို့သတ်မှတ်ထားတဲ့ဒုက္ခတွေအများစုဟာအလုလုကင်ဖို့နဲ့လိုအပ်တဲ့ကျန်းမာရေးစောင့်ရှောက်မှုတွေမရရှိကြပါဘူးလွန်ခဲ့တဲ့၁၀နှစ်လောက်ကတည်းကရောက်ရှိနေတဲ့ကလေးနှစ်ယောက်မိခင်ထော်ဟီရာကလည်းအခုလိုပညာသင်ကြားခွင့်ရလာတာကြောင့်ဆန်းနှစ်အရွယ်သားငယ်ရဲ့အနာဂတ်အတွက်ကောင်းမွန်ပါတယ်လို့ဆိုပါတယ် ဒီကီဒီယာကလမောင်ကျမတို့ဒီမှာရောက်ပြီးအလုပ်လုပ်နေတဲ့အချိန်တွေမှာကလေးတွေကိုပညာသင်ကြားခွင့်မရပါဘူးမြန်မာပြည်မှာကလည်းကိုတယောက်တည်းအတွက်တောင်ရက်တီဖို့ခက်ခဲတော့ဒီကလေးငယ်တွေကောင်းကောင်းမွန်မွန်ကြီးပြင်းလာအောင်မတတ်နိုင်ပါဘူးမလေးရှားနိုင်ငံမှာရှိနေကြတဲ့ဒုက္ခတွေကိုးသောင်းကျော်ရဲ့60ရာခိုင်နှုန်းဟာမြန်မာနိုင်ငံကဖြစ်ကြပါတယ်ခင်ဗျာ American and that Upit, Marine Tata, Dutet, Samuel Taiko, Go Pyo to Taiha, Pigares and Waila Tieniga, Afghanistan Majasun Dwakevare, Attenase, Ayue, Go Pyo to Taiye Sabanago, American Piansu, Maryland Pine, Frederick Muma, San Waila Shieniga, Jimpaware, Dijang Dolala Tanga, Dimpia Bivali Machine. A Paulashwe, a meat, Dosa Saminue, Tanune. Tangi Sam call Mount Pututaiha. Natang Sedaku, Nitiku Pide, Zanoila Tienima, Afghanistan Ma, American Dadri Uside, Operation Enduring Freedom Sure, a Dun Shaji me, Lulaye Sisim Mutui, Helmin Kiama, Jasungera Pipari. Nangandre, the big Jima, Athena Seve, Shibadide. Zanoila Shieniga, Frederick Piajama, Jimbagir, Sabana Kanama, Marilyn Pine, Uchoimu, Martin Umeli, Deo Kebi. Today we remember a quiet man of bravery and a quiet man of courage. Tuha kwa yima acha du re de shin ni thain ja bo twe 20 tu ni thain ge ya de bwa twe ma swan saung pe sat khe du ba. Tu mi da su swe myo yin cha ri wai bi chit kin le za gung ja la u twe ya lo. Tu o lu phi aung chwe mwe pyu su khe de mi da su a ni ne gung yu pi lo wedana khan za mu ri ku phie te nan le me lo chano myo le ma de. တစ်ဆက်ထဲမှာပဲသူနဲ့တူတာဝန်ထမ်းဆောင်ခဲ့သူမရင်းတက်ကြမတ်ဒဲလ်ကလေသူတငယ်ချင်းနဲ့ပတ်သက်လို့ လူတိုင်းမှာမြင်မြင်ချင်းအမှတ်ရစရာတစ်ခုခုတော့ရှိကြပါတယ်ဆမ်အတွက်ကတော့ကျွန်တော်ပထမဦးဆုံးတွေ့ခဲ့တုန်းကအတိုင်းမိမယနိုင်တာကသူဟာဘယ်တော့မှလက်မြောက်ရှုံးပေးခြင်းမရှိတာပါပဲမြန်မာနိုင်ငံကနေအသက်နှစ်နှစ်အရွယ်မှာထွက်ခွာခဲ့ပြီးအမေရိကန်နိုင်ငံကိုတက်ကရီနီထောင်းတစ်ခုမှာပြောင်းရွှေ့ခြေချခဲ့သူဆမ်ဟာမေရီလင်းပြည်နယ်ဖက်ဒရစ်အထက်တန်းကျောင်းမှာတက်ကရီနီထောင်းရှစ်
you pass away, I wish it was a dream. Sam Colon Dwabi Sue Drin Jaro, Chano Emanira, Pibazi, Lu Sutomi Ware. Did the Rendi came Hopazi Nelule Sutomi Ware. Sam Gaz Ganere, Dinene, Dia Horago, Ion Site, Chano Tire, Chadru in a two. Sam called Pudu Tate, Nepatelu, a co Pidu, Daniel Ziago, Michi Gibari. The man of Hayalia, one of the Tema, Sakuini, as an online matter, apparently. ကျွန်တော်ပြတာတော့ညီမနိုင်ငံတော့တူအနှစ်တန်းနဲ့ထွက်လာတာသိပြီးတော့သိမှုဝင်စားတော့ကျွန်တော်ညီမနိုင်ငံပြန်လာလို့မြင်တော့အားသိမှုဝင်စားတော့ဒီမှာပဲနေရောလေပေါ့နော်ဒါပေမဲ့အဲ့တော့ဘာလို့လဲဆိုတော့အကိုကြီးရဲ့ညီမနိုင်ငံပြန်နေတော့ခါတင်သူ့ပေါ့နော်တခြားပြောပေါ့ဒါလိုက်ခဲ့ခြင်းနဲ့ပေါ့ဒီကတော့အဲ့တော့ဆုံးထုတ်ကြတော့မှရပါတော့
Jintao, American Piranzugo, Layote, Kizin, Dwin, Nanangan Chat, the Bora Kuele Muriga, Nanangan Sessay, the Kulongo, Matigao, Ayo Sile, Melo, Lila Duriga, Mulin Tabari. Picket and Nate, Dremaro, Tione, American Cha, the Bora Kuele Murigobe, the Renzarigani, Kauni, the Rene P, Yita Gejaraba. D. John Vio, the Renault Stephanie Ho, the Ren Pipu Tarago, Matangi Taika, Tempiavalime. American Piran Sunna Dio Nangan Zaga, Nanangan Sassan Yiha, bigger than a town to say Pinet Dwin, the Bo to Nimuri Tet, the Bo Kuala Muriga Bumyabi, a poor Tet Dwin, Chojo Mumu Bishige Babu. So while the atmospherics. Sinko, guess some hoodie, a chain nine Suzalu, Nenero, Chini, and Itamuva, Napello, Ha, Beniarima, the Bomatuni, Jabu, Surago, Swinwe, Kajabare, the Loma Swinwe, Yale, Piobi, Subimarum, hopefully. နိုင်ငံဆက်ဆံရေးကဒီကွဲလွဲဂျက်တွေကိုဘလောက်ပေးထုတ်နိုင်ခဲ့တယ်လဲဆိုတာနဲ့တိုင်းတာရပါလိမ့်မယ်။နိုင်ငံထိတ်တိုက်တွေ့တဲ့အကြောင်းရင်းတစ်ခုကတော့လူခွင့်ရေးကိစ္စပါ။အချင်းချခံထားရတဲ့တရုတ်အတိုက်ခံလူရှောင်ဘိုးကိုနိုဘယ်ငြိမ်းချမ်းရေးဆုပေးလိုက်တာဟာအမေရိကန်လိုအနောက်နိုင်ငံတွေကတရုတ်နိုင်ငံကိုရည်ရွယ်ချက်ရှိရှိထုတ်နှက်မှုတစ်ခုဖြစ်တယ်လို့တရုတ်သတင်းမီဒီ
Naga, Tonda Shinit, Tamat Tare Bomale, American Piran Suga, Samchi, Wipanibare, Nagoriaga, Dangoria, Pine Tego, Bigger and Nombala, Dream Picket, Takakerajau, Luleu, the Songkiare Bomale, American Piran Sunet, Dio Nanangan, the Bogwele, who Pikevadire, Dio Nine, Nagoria, a lawyer Drigo, Gangue, Hanta Bibu, American Piran Suga, Bioja Kevare. ဒါပေမဲ့တရုတ်ဘက်ကတော့အမေရိကန်နဲ့တောင်ကိုရီးယားနှစ်နိုင်ငံပူးရဲစီရင်လေ့ကျင့်မှုကြောင့်တင်းမာမှုတိုးပွားစေတယ်လို့ပြန်လည်ဖြစ်တင်ဝေဖန်ခဲ့ပါတယ်တိုက်ခိုက်မှုအပြီးမှာတော့တရုတ်နိုင်ငံသားဌာနပြောရေးဆိုခွင့်ရှိသူကအခုလိုထုတ်ဖော်ပြောကြားခဲ့ပါတယ်။ဇာတ်တန်းချင်းရှင်းရှင်းရှားရှားရှိချင်းဒီမှာတော့တွစ်ဆုံဆွေးနွေးပွဲပြန်လှည့်ကြဖို့ရည်တကြီးလှုပ်ဆောင်အောင်မှာဖြစ်
ကျွန်တော်တို့ရုံချပါတယ်တရုတ်ဝင်လဲနှုံးနဲ့နှစ်နိုင်ငံကုန်သွယ်ရေးမညီမျှမှုတွေကတော့ပုံမှန်ဖြစ်နေကြမပြေလည်မှုပါနှစ်နိုင်ငံကြားနောက်ပိုင်းမှာအခုထက်ပိုပြီးသဘောကွဲလဲမှုတွေပေါ်လာခဲ့တယ်လို့လည်းကြွမ်းကျင်သူတွေကပြောပါတယ်အကလီယားလီအစီအရာရှင်းနေတာပါပဲဗျာကမ္ဘာဩဇာအနာပြောင်းလဲပေါ့တိတဲ့အတိုင်းပဲတရုတ်ကကမ္ဘာမှာဩဇာပိုကြီးတာနေတဲ့ပြိုင်နဲ့အမေရိကန်ဩဇာတရားမ
မျိုးသားရေးဝါဒနဲ့နှစ်နိုင်ငံကြားပြည်တွင်းနိုင်ငံရေးတွေမှာအမြင်လွဲမလာရည်လည်းရှိနေပါတယ်။ကွဲလွဲချက်တွေကိုကြေကြေပြန့်ပြန့်ကြီးတင်တယ်လို့ကျွန်တော်ထင်ပါတယ်။ဘလို့ပဲသဘောကွဲလွဲချက်တွေရှိပေမဲ့တရုတ်နဲ့အမေရိကန်ပြည်တော်စုအကြားရည်မှန်းချက်နဲ့အကျိုးစီးပွားတူညီမှုတွေကြောင့်ကမ္ဘာမှာရင်ဆိုင်ရတဲ့စိန်ခေါ်ကဲဆန့်မှုတွေကိုလက်တွဲဖြေရှင်းတင်တယ်လို့ယုံကြည်သူတွေအများအပြားရှိနေပါတယ်ရှင် Apple ကုမ္ပဏီကထုတ်တဲ့ iPad ကွန်ပျူတာပါပါလေးတွေနဲ့အလားတူကွန်ပျူတာအမျိုး80ကျော်ကိုမကြသေးခင်က American ပြည်ထောင်စု Las Vegas မှာပြတဲ့လျှက်စစ်ကုန်စည်ပစ္စည်းပြပွဲကြီးမှာကွန်ပျူတာကုမ္ပဏီတွေကပြသခဲ့ပါတယ်။လူကြိုက်များတဲ့နောက်ဆုံးပေါ် 3D ရုပ်မြင်သံကြားတွေနဲ့လျှက်စစ်ကုန်ပစ္စည်းတွေကိုလည်းပြသထားပါတယ်။ဒီပြပွဲအကြောင်း VOA သတင်းတောက် Mike O'Sullivan သတင်းပေးပို့ထားတာကိုကိုရနိုင်ကတင်ပြထားပါတယ်ရှင်။နောက်ဆုံးပေါ် 3D ရုပ်မြင်သံကြားအသစ်တွေကစားစရာအသစ်တွေကြားမှာပြပွဲလာသူတွေအများအပြားစိတ်ဝင်စားကြတာက iPad လို့လက်ကင်ကွန်ပျူတာအပါအလေးတွေပါ Samsung ကုမ္ပဏီကထုတ်လုပ်တဲ့ Galaxy Tab လို့ခေါ်တဲ့ကြောက်စင်မုံပုံစံကွန်ပျူတာအပါအလေးတွေကိုဈေးကွက်ထဲမှာ5သိန်းလောက်ရောင်းချနေပါပြီ Lenovo နဲ့ Toshiba ကုမ္ပဏီကလည်းအလားတူကြောက်စင်မုံပုံစံကွန်ပျူတာအပါအလေးတွေတီထွင်ရောင်းချလာနေပါပြီ Samsung ကုမ္ပဏီကတော့သူတို့ရဲ့ Galaxy Tab ကိုအိတ်ကတ်ထဲကအပေါ့ပါဆုံးဖြော်ဖြေရေးကရိယာလို့နာမည်ပေးပါတယ်And the device is extremely portable it comes loaded with Samsung အခုကွန်ပျူတာပပလေးကတည်ရတာအင်မတန်အဆင်ပြေတယ်ဗျ Samsung Media Hub နဲ့ဆက်ထားတော့ထောင်နဲ့ချီပြီးတော့ television show တွေရုပ်ရှင်တွေကြည့်လို့ရတယ် download လုပ်ပြီးတခြား Samsung Galaxy device 6ခုကိုတခါတည်းပြန်ပို့လို့ရတယ် Samsung Galaxy devices ဘိုဘီကုမ္ပဏီကတော့ iPad လို့ကွန်ပျူတာပပလေးတွေကိုဈေးကြီးပေးမဝယ်ခြင်းသူတွေအတွက်သူတို့ကုမ္ပဏီကအသစ်တီထွင်လိုက်တာလို့ပြောပါတယ် what apple is offering you အပင်းကထုတ်တဲ့ iPad ကဆယ်လက်မလောက်ကြီးရဲ့ iPad ကိုဆိုရင်ဒေါ်လာ900လောက်ပေးရတယ်လို့ကျွန်တော်ထင်ပါတယ်အခု Kobe ကဆယ်လက်မလောက်ကွန်ပျူတာအပားကဒေါ်လာ300လောက်ပဲပေးရပါတယ်ခင်ဗျားတို့ကြိုက်မှာသိကြပါတယ်တခြားကွန်ပျူတာတွေဘယ်လိုပဲပေါ်လာ Apple ကုမ္ပဏီက
iPad computer apari satin T 20 now by iPad go where you do it and a TV shigabari. About 80% of my friends. iPad ကတော့ကျမတငယ်ချင်းတွေရှစ်ဆယ်ရာခိုင်နှုန်းလောက်စီမှာကိုရှိကြတာသူတို့စီမှာ Dash Popa or the Garden Go when I marry. Kimmy now some more electronic PCD, Pienzigo Tego, Yaula May, now some more 3D Yumin than Jari Gule, Lum Yapia, Jaja Lame, Lu Pia was in the community gar, Nolan Tajavare, come here. ဗြိတိန်နိုင်ငံကမင်းသားဝီလျံနဲ့သူ့ရဲ့ချစ်သူခိတ်မက်ဒတန်တို့ရဲ့တော်ဝင်မင်္ဂလာပွဲမတိုင်ခင်အမတ်တရလက်ဆောင်ပစ္စည်းတွေရောင်းချနေပါပြီဗြိတိန်နိုင်ငံနဲ့တခြားဥရောပနိုင်ငံတွေမှာလည်းအမကပဲမြန်မာအင်ဂျင်တရုတ်နိုင်ငံမှာလည်းအဲ့ဒီမင်္ဂလာပွဲအတွက်အမတ်တရပစ္စည်းတွေကိုရောင်းချနေတာပါအဲ့ဒီပစ္စည်းတွေထဲမှာတော်ဝင်စစ်ဆက်လက်စွပ်ပုံစံတူတွေကိုလည်းရောင်းချပါတယ်
ူချစ်သူ Kate Middleton ကိုမင်းသား William ပေးလိုက်တဲ့စေဆက်လက်စွပ်ပါဒီလက်စွပ်ဟာ William ရဲ့မိခင် Diana မင်းသမီးကိုသူ့ရဲ့အဖခင်အင်ရှေ့မင်းသား Charles ကပေးခဲ့တဲ့လက်စွပ်လည်းဖြစ်ပါတယ်နီလာကိုစိန်ချေထားတဲ့လက်စွပ်ဟာအဲ့ဒီထဲကကာလတန်ဖိုးအဖြစ် American Dollar 5000 လောက်ကိုတန်မယ်လို့ခန့်မှန်းခဲ့ကြတာပါဒီလိုလက်စွပ်မျိုးကိုရဖို့စိတ်ကူးယဉ်နေတဲ့အမျိုးသမီးတွေအတွက်တရုတ်စီးပွားရေးလုပ်ငန်းရှင်တွေကခက်ဆင်ဆင်တူတဲ့လက်စွပ်တွေကိုထုတ်ပြီးတော့ရောင်းချနေပါပြီ။ဈေးကိုတော့အများကြီးပေးစရာမလိုပါဘူး။အရေးသွေးနည်းနည်းကောင်းတဲ့လက်စွပ်တစ်ကွင်းကိုတရုတ်ငွေယွမ်50အမေရိကန်ဒေါ်လာနဲ့ဆိုရင်တော့9ဒေါ်လာခွဲလောက်နဲ့ဝယ်လို့ရနေပါတယ်။အရေးသွေးနည်းတဲ့လက်စွပ်တွေဆိုရင်တော့တရုတ်ငွေယွမ်3ယွမ်အမေရိကန်ဒေါ်လာဝယ်လောက်နဲ့ကိုဝယ်လို့ရနေတာပါ။ငွေကြေးစတာတွေနဲ့လှုပ်ထားတဲ့လက်စွပ်တွေအပြင်ဈေးနည်းတဲ့လက်စွပ်တွေကိုတော့ဓာတ်ရုပ်နီးနဲ့ပြောင်းထားတဲ့ plastic နဲ့တတ်တူတမျိုးကိုသုံးပြီးတော့ထုတ်လုပ်ရောင်းချနေပါတယ်။我们也有做了一些适应的相适应的。ဗြိတိန်နိုင်ငံမှာကတော်ဝင်မိသားစုနဲ့ပတ်သက်တဲ့အမှတ်တရပစ္စည်းတွေကိုလူတွေကတန်ဖိုးထားဝယ်ကြတော့လာမယ့် April 29ရက်နေ့တော်ဝင်မင်္ဂလာပွဲမတိုင်ခင်တောင်ဒီလက်စွပ်တွေလူတွေများများဝယ်ကြမှာသိကြပါရယ်။အခုလဲလက်စွပ်ဘယ်လိုမှားရမလဲဆိုပြီးတော့စုံစမ်းတဲ့သူတွေတော်တော်များနေတယ်လို့ရတနာပစ္စည်းအယောင်ဆိုင်ပိုင်ရှင်ဖူဂျီရှန်းကပြောသွားတာပါဒီလက်စွပ်တွေကိုအင်တာနက်စာမျက်နှာတွေပေါ်ကနေပြီးတော့လဲကြော်ညာထားတဲ့အတွက်တခြားနိုင်ငံတွေကလည်းစပြီးတော့ဝယ်ဖို့မှားယူနေပြီလို့ပြောပါတယ်မင်းသားဝီလျံပေးတဲ့လက်စွပ်ပုံစံနဲ့တော့လုံးဝချွတ်ဆွမတူပါဘူးကုန်ပစ္စည်းမူပိုင်ခွင့်နဲ့အရေးယူတာမျိုးတွေရှိလာနိုင်တဲ့အတွက်နည်းနည်းတော့မတိမတာပြောင်းထားတယ်လို့တရုတ်လုပ်ငန်းရှင်တွေကပြောပါတယ်ဒီလိုလက်ထက်လက်စွပ်တွေအပြင်တော်ဝင်မင်္ဂလာပွဲအမှတ်တရရေခွက်တွေပကံပြားတွေတောချိတ်နဲ့တခြားလက်ဆောင်ပစ္စည်းတွေကိုလည်းတရုတ်စီးပွားရေးလုပ်ငန်းရှင်တွေကရောင်းချနေပြီဖြစ်ပါတယ်ရှင်ဒီတစ်ပတ်အတွက် TV Magazine Season ကတော့ဒီလောက်ပါပဲခင်ဗျာ VOA TV Magazine Season ကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9နာရီကနေ9နာရီခွဲအထိတစ်ချိန်ညနေ9နာရီကနေ9နာရီခွဲအထိတစ်ချိန်တနေ့ကို2ချိန်ထုတ်လွှင့်ပေးနေပါတယ်လာမယ့်တနင်္ဂနွေနေ့မှာအစီအစဉ်သစ်တွေကိုတင်ဆက်ပေးပါအောင်ရှင်ဆက်လက်ချနေကြပါမယ်ခင်ဗျာ